ဒီနေ့မြောက်ပိုင်းဟာခမြို့နယ်ထန်တလန်မြို့တော်မှာမနေ့ကစက်တင်ဘာ16ရက်နေ့ကအာနာတိန်စစ်တပ်နဲ့ဒေသခံချင်းကာကွယ်ရေးတပ်ဖွဲ့ CDF တို့အကြားမြို့ပေါ်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ထန်တလန်မြို့ပေါ်ကလူနေအိမ်19လောက်ပျက်စီးသွားပြီးတအူးသေးဆုံးခဲ့ပါတယ်။ဟာခမြို့ပေါ်မှာလည်းလူနေအိမ်တလုံးမီးလောင်ပျက်စီးသွားပြီးပြည်သူ၃ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်။ နောက်ဘူတေဆပ်လို့ရိတ်တာနဲ့ဆိုရင်တော့20တိပေါ့အဲ့ဒါမီးလောင်ပြန်ကြတာပေါ့ထန်တလန်မြို့မှာမနေ့က7:00နာရီကနေ9:00ခန့်အထိဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမီးလောင်နေတဲ့နေအိမ်တွေကိုမိသက်ကလာမညှိနှိုင်လို့ဒေသခံ20ခန့်ဝိုင်းနှိမ်တက်လိုက်ရပြီးညနေ6နာရီလောက်မှမီးငြိမ်သွားတယ်လို့ဒေသခံနှစ်ဦးကပြောပါတယ်။ ဒီမီလောင်တဲ့အချိန်မှာအခုဒီဆုံးသွားတဲ့ဆရာကဒီအဒီမီလောင်တဲ့ဆိုပြီးတော့အတန်းကျအဒီလာကူညီပါဆိုပြီးတော့ပြောရတဲ့လူလည်းရှိတော့သူတို့၃လရောက်ဆိုင်ကနေရှင်းလာကြတယ်အဲ့ဒီအချိန်မှာလမ်းဆုံမှာသူဆုံးတဲ့နေရာလမ်းဆန္ဒလန်ရဲ့လမ်းဆုံဆိုပါတော့လမ်းဆုံနားလေးပေါ့သူတို့စစ်သားတွေကိုတွေ့အဲ့ဒီလမ်းဆုံမှာစစ်သားတွေတွေ့တာနဲ့ဆိုင်ကိုပြန်ဆက်ပြီးတော့ ဒီပြန်ဆက်ပြီးတော့အဲ့လိုလုပ်တဲ့အချိန်မှာကျန်တဲ့3လရပါတော့အဲ့ဒီလမ်းပေးအင်ဂျာမှာသူတို့ဒီပုံအောင်တာပေါ့သူကအဲ့ဒီမှာပဲအပစ်ခံတာပေါ့အပြောက်ခောက်ကဲပြစ်တက်ခံရတဲ့သင်းအုပ်ဆရာဟာအသက်32နှစ်အရွယ်ရှိပြီးထန်တလန်ရာပြည့်နှစ်ချင်းအသင်းတော်မှာဖြစ်တယ်လို့ထန်တလန်မြို့ရဲ့နှစ်ချင်းဖွဲ့ဥက္ကဋ္ဌတိတ်ခါတော်ရဆရာတော်ဒေါက်တာလာအုပ်နဲ့ချင်းလူခွင့်ရေးဖွ
ဘက်လက်တကျွဲဖြတ်တောက်ခံထားရတာတွေ့တယ်လို့သူကစက်ပြောပါတယ်။ဒီဖက်လက်တကျွဲပေါ့အဲ့ဒါဖြတ်ထားတယ်ကျွန်တော်တို့ဒီအလောင်းတွားယူတဲ့အချိန်မှာဒီချက်ချင်းနဲ့ကျွန်တော်တို့ကြည့်ရတယ်ဒီအဲ့ဒီမှာဒီlets up let's just let's just you to watch in look at a ဖြတ်တာနေတယ်ဖြစ်မယ်ဆိုပြီးတော့ကျွန်တော်တို့အဲ့လိုတုံးတက်ပါတယ်အိန္ဒိယနယ်စပ်ထန်တလန်မြို့နယ်လုံလဲကျေးဝအနီးကစစ်တပ်စခန်းတစ်ခုကိုစက်တင်ဘာ17ရက်နေ့ညပိုင်းကချင်းမျိုးသားတက်မတော် CNA ချင်းကာကွယ်ရေးတပ်ဖွဲ့ CDF တို့ပူးပေါင်းသိမ်းပိုက်ပြီးနောက်မြို့ပေါ်ကရက်သားပစ်မှတ်တွေကိုစစ်ကောင်စီကနေ့စဉ်နေပါတိုက်ခိုက်နေတယ်လို့နောက်ထပ်ဒေသခံတအူးကပြောပါတယ်အလားတူပဲထန်တလန်မြို့နယ် -10 ခန့်အကွာမှာရှိတဲ့ဟာခါမြို့ဈေးတရက်ကွက်အစိုးရရုံးနေနီးမင်းညာ၈နာရီဝန်းကျင်မှစလို့တနအိကျော်ကြာပြစ်ခတ်မှုတွေရှိခဲ့ပြီးတိုက်ပွဲကြောင့်စစ်တပ်ဒေသခံကာကွယ်ရေးအဖွဲ့နဲ့အရက်ဘက်ပြစ်မှတ်တွေထိခိုက်မှုရှိမရှိအခြေအနေကိုတော့မသိရသေးပါဘူး။ဟာခါမြို့ပေါ်မှာလည်းတိုက်ပွဲတွေမကြာခဏဖြစ်နေလို့ဒေသခံတွေဟာဘုံခိုခြင်းတွေပြင်ဆင်နေရပြီးစစ်တပ်ကလုံခြုံရေးတိုးချထားတဲ့မြို့တွေမှာတိတ်ဆိတ်ခြောက်ကန့်နေတယ်လို့အဆိုပါဒေသခံကပြောပါရယ်။စစ်ကောင်စီကိုတံပြန်တိုက်ခိုက်ဖို့ပြည်သူတော်လှန်ရေးစပြီလို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG ကစက်တင်ဘာ9ရက်နေ့မှာကြေညာပြီးနောက်ပိုင်းအနာသိစစ်တပ်နဲ့တိုက်ပွဲတွေပြင်းထန်နေတဲ့ဒေသတွေထဲမှာချင်းပြည်နယ်လည်းပါပါတယ်။မင်းကဖြစ်ခဲ့တဲ့ထန်တလန်နဲ့ဟာခါမျိုးတို့ကတိုက်ပွဲအခြေတွေနဲ့ပတ်သက်လို့ချင်းကာကွယ်ရေးအဖွဲ့ CDF နဲ့စစ်ကောင်စီဘက်ကတော့မှတ်ချက်တစုံတရာများရှိသေးပါဘူးခင်ဗျာ။